let over. When I come back, sorry, yeah, she's not like, don't want to let up. You got a cut, you got a chiba, you got a trouble. You got a little bit of a you know. You say, what? Hey, ละบาบ่ะ3ละผิดไปเนาะอันนี้ผมจะโอเคครับมาพอแล้วเนาะเจ้าหน้าอยู่เลยมาป่าวเอาเนี่ยเจ้าหน้าเต็มมาป่าวเลยนะอีโอเคครับนะโฟละบาโหลุบ่อ่ะมะนับเพียนหมดตะบักษามาสิเนาะโอ้ละอ่าอุสุกวยเปียเนาะโอเคป่ะนานาอีเปียป่ะแหละโอเคป่ะจ้อยลูกกูมาเลยเปียไม่รู้อีคนนี้ก็เลยเอากองนี้กองนี้ก็มาบ่อีคนนี้ตะมีดิ ก็ตั้งใจให้เข้าแก่ว่ะครับอยู่แม่กองมาซ้อนแน่เราก็ชิงอยู่โอเคโอเคโอ้แล้วพอว่ะครับพี่โอ้แล้วพอเนี่ยไปเนี่ยไหนก็รู้ว่าเราอนาคตอยากอยู่เนาะเดี๋ยวซ้อนแล้วดูเล็บๆลงมาดิเฮาเนี่ยก็ซื้อนี่เราก็เราจะเอาชิ้นมาเป็นนะเราเอาลงมาเลยครับ ไอ้แค่เนี่ยไม่เลยบ่าวเนี่ยอ้าวไม่เลยตัวละไม่ใช่บ่าวเนาะเราชิมมาดูดูโฟละบ่ากูเตียซูโดจรเราเราก็จะปอกไปดูเลยอ่ะดูเลยมาเลยบ่าวเนาะตองมาตองว่าเสียเลยอ่ะตองไม่มาอยู่เนาะก้าวอ่ะทําไมจะไปไหนเลยโฟละโฟซอเวชิมมาดูโฟป่ะตะตาโดชิบ่าวเนี่ยตะตาโดไอ้สกายเนี่ยไหนเลยอยู่มาซ้อมได้ไปด้วยนี่ดิเลยโคจะมานี่ก่อนละดิ อะไรก็ตัดแล้วสัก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 เวลาเวียนเลยเจ้าบ่าวไม่เหรอเจ้าเสียเต็มมาป่าวเปล่าเนาะเจ้าเสียเต็มมาป่าวไม่ได้เต็มมาป่าวเนาะเจ้าเสียเต็มมาป่าวแม่ไฟละบ่าไฟละบ่า เอ้ยจะน้อยไปเลยแล้วเช่นเนี่ยอาไปเลยอย่างไรบอลลูนบอยบอสนาปาร์เรสโซนเนาะวันนี้ไปมาจะน้อยโปรโมโกเลยเนาะเตียนครูมาวันนี้ซ้อเลยอย่างเนาะไฟเนี่ยเข้าไปเลยจ้ะตัวเองเดี๋ยวนี้ว่าซีนี้มาขายซ้ำเซลล์เป็ดควายกันยังไงเซลล์เป็ดควายกันยังไงเซลล์เป็ดควายกันเล็บบ่าเซลล์เป็ดเซลล์เป็ดเล็บบ่า โอเคบ้ากองสังเวชจะได้ไม่ได้ไหมเนาะไลน์แอนเชียร์เนี่ยคอมเมนต์เลยจะได้อ่านไปจ้าบ้าโอเคสวัสดีครับโลกปอดไปไหมเนาะเซเว่นละบ้าเซเว่นละบ้าเนาะเอาใจอาจจะสอบอย่างโอเคบ้ากูสิดูเดินยังไงเนาะโอเคบ้าเนาะอาบีเนี่ยวันนี้ไลน์ยี่เดียวมาเกาหลีบ้าเซ็นบีเดียไปยังไงกูชิลอย่างไรบ้าเนาะไอ้ละบ้าไอ้ละบ้า สาบเช่นมาเล็ดไอ้ป่าวเนาะเล็ดไอ้ป่าวเนาะช่างได้เลยมาป่าวเนาะดีมาอุปยองก็เลยเต็มเลยตรงกองเนาะเนาะจันทร์เราตั้งเต็มเลยพันเต็มเลยดีเลยเต็มเลยเนาะอารมณ์สุดๆบ้างว่าเต็มเลยว่าเสียเต็มมา แต่เราเนี่ยมียาคุณเราเชื่อว่าเราเชื่อแบบนี้เราจะเรียนเรื่องนี้สุดๆกระดานไม้เลยกูมียาดูชี้เนี่ยนี่เองกูเปลี่ยนยาพิเศษเนาะปวยเดียมันลานายนะพิบาร์เลยเนาะอันนี้เป็นอะไรอันนี้แบบอ่ามันเอาไปเลยอ่า
အဲကျွန်တော်ဆရာရန်ကုန်မှာပဲเนาะကျွန်တော်ဆရာအေးဝမ်းမှာကျွန်တော်လက်လက်တွေ့နေတယ်လို့ပြောဟေးကျွန်တော်တော့ကဘုံမှာကြံနေလို့ရနော်9 1မှာ9 1မှာလက်ဝမ်းဖြစ်သွားပြီနော်ဟုတ်တယ်ဗျာဥပြောင်းက3တင်းဗျာနော်8တင်းဟုတ်ဝမ်းပါဗျာဒါပထမ8တင်းဆိုတာလည်းအများတယ်ဗျာအတင်းတွေမလာနိုင်တဲ့အတင်းတွေအများပါတယ်နော်အဲ့ဒါမလို့8တင်းဖြစ်သွားတာပါနော်ဟုတ်ပါတယ်နော်ကျွန်တော်အစီကတင်းမဗျာကိုအဲဇင်မင်းတက်အကောင်းနဲ့အရှင်ဗျာဟုတ်ပါဗျာအစီကဆက်ပြီးရဖြစ်တယ်နော်အားကွာပါတယ်နော်ဒီဘူးကတော့ဟေး2 1ပါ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 
1 11 မှာ1 11 မှာဗျာဟုတ်ကဲ့ပါကိုအောင်ဆန်းဝင်းရေနော်ဟုတ်တယ်ကိုရဲအောင်ကျွန်တော်တို့အဲ့ဒီကြောင့်အဲ့ဒါကြောင့်လည်းကျွန်တော်လမ်းမလေးပြတာဟုတ်တယ်ဗျာအမှတ်ကကွာသွားတာဗျာနော်စာပေတွေပေါက်သွားတာအထက်စာပေတွေချိန်ရောလာဆိုတော့တဲဝဲကောင်းကောင်းနေဒီကမရှိလို့ပါဘူးဒီကတဲဝဲကောင်းကောင်းနေမရှိတော့ကစားသမားတွေကတနေရာထဲမှာပဲရှိလို့ဟောလို့ပြောမှာကွဲကောင်းကောင်းနေမတဲပြည့်ဘူးလေတယောက်တနေရာစီရောက်နေကြရှိပါတယ်ဒီကမှာလဲပြန်ပွဲတွေလို့အခုကျွန်တော်တို့ဆိုလဲတာမခန်းပြန်လာတော့တာမခန်းမှာအဲ့လိုပွဲတွေရှိတယ်လို့ပြောမှာချို့တနေရာမှာလဲပွဲတွေရှိလို့ကြတယ်တနေမလဲဘူးကြချင်းပွဲတွေပဲကြည့်နေရတာပါနော်ဆိုဒီမင်းကအေးကိုဟုတ်ကောင်မျိုးခိုင်ကျေးဇူးအများကြီးတင်ပါတယ်ဗျာနော်အားပေးတဲ့အတွက်ဒီမှာဒီဂျီဆိုးလို့ဒီကျေဆိုးတစ်ချက်ပြတ်ပြီးမျိုးသားကြီးရောနော်ကြာစောမဲလုံးနဲ့ပြောင်းပါလိမ့်ဟောနာမည်တော့ခံပေးလိုက်ရခြေရင်နာမည်ပေးတယ်နော်ဩပါဗျာအမတ်တူ11ဝမ်းမှာတေးရကြည့်ရနော်တေးရခန်းရောက်တယ်တေးရတေးရခန်းပါဗျာကောင်းပါနော်ငါတဲဟုတ်တယ်ဗျာဘယ်ရတော့ပြင်းရပြီလိုပြီးတော့ဟောပါမယ်ဆိုင်မပြေယူလိုက်လိဒီကဘာလဲဆေးဖမ်းတာတို့ဒီမှာတောင်းတယ်တော့ဒီကနေ့ကိုကြည့်တာကွာအထစ်ပွဲတွေအများကြီးကြီးရင်ကိုလည်းကြီးပြင်မှာဝင်ကြည့်လို့ရတယ်ကျွန်တော်တို့ကအထစ်ပွဲတိုင်းမဟုတ်ကျွန်တော်ချင်းကစားတဲ့ပွဲတိုင်းကိုကျွန်တော်တို့ကတွေ့တယ်အဆင်ပြေတဲ့ပွဲတိုင်းနော်ကျွန်တော်တို့တောင်းရောက်နေတဲ့နေရာတိုင်းမှာအထစ်ပွဲတိုင်းလည်းမဟုတ်ဘူးနော်အထင်းနဲ့ဟိုနဲ့ကိုလည်းကြီးတို့ကြတော့အမြဲတမ်းသွားသူလာသူပေါ့နော်ကျွန်တော်တို့ဒီလိုပေါ့ကျွန်တော်တို့ဒီမှာကပ်ပလူးတို့ဟိုနေတို့နဲ့ចောင်းသားတို့ဘာလို့နဲ့ကျွန်တော်တို့သွားဆိုကျွန်တော်လည်းတို့နဲ့သွားရဲဆိုရင်ချိတဲ့ပွဲလေးလွှင့်မယ်အဲ့လိုမျိုးပေါ့နော်အထင်းပွဲများများကြည့်ကြင်ကိုလည်းကြီးပြေကိုလိုက်ရ follow လေးလုပ်ထားပါဆာလန်ပတ်ဘူးဦးမင်းဝင်ကိုကျွန်တော်မမီလာလို့ပါပေါ့နော်အချစ်စီမလောက်ပါနဲ့ကျွန်တော်ချင်းမခက်တော့ဘူးတော်တယ်ပြပါတော်တယ်ရှိပါတယ်ဗျာနော်ဖန်ပါပါကျွန်တော်အမှုပညာသမားဗျာDJ သမား DJ မင်းကျွန်တော်အလူပြင်းတော့လောကတွေကကျွန်တော်ဝင်လာတာအဲ့ဒါအဲတော့တလုံးမိသွားတယ်တော့တလုံးမိသွားပါနော်ငါကတော့2 11မှာ2 11မှာ55ပဲနော်
ไอ้ตรงก็อย่างเนี้ยกูกูรู้เนาะปลาดารู้ป่ะปลาดารู้ป่ะวะเนาะไปมาจ่อเปียเนาะอ๋องเลย3 11มา3 11มาบอลเนี่ยกันเนี่ยไปมาจ่อกันด้วยကျွန်တော်ကောင်းတဲ့အချိန်ကတော့တကယ်ကောင်းခဲ့ပါတယ်ကျွန်တော်နော်တောက်တာစားလာကြတယ်အဲလော့လုံးထက်မိရဗျ4 level မှာ4 level ဖြစ်သွားပြီနော်ဟုတ်လားတားလေလော့တာဟုတ်ပါတယ်နော်ကျွန်တော်တော့ကမူတာမိလို့ပါဗျာပြရဝင်ကြည့်နိုင်ပါလားပြပြောင်းပေးကျွန်တော်လည်းပေါ့ကျွန်တော်လည်းပေးပြီးမှကျွန်တော်ကကြိုက်တယ်ပြီးရင်ကိုတရား5 11မှာစောင်းသားဆော့ဘစ်တစ်လုံးပေါက်တယ်ဗျာနော်ဟုတ်ကဲ့တစ်လုံးကြီးမှတ်တိုက်လာဗျာနော်မာရော5 level မှာကျွန်တော်အားအောင်ပြီးတာကွာဟုတ်တယ်ဒီတရားသူ့တို့ဆရာတပည့်တွေဟုတ်ကဲ့ပါမင်္ဂလာပါဗျကျွန်တော်အမှုပညာသမားတွေပါနော်အမှုပညာကိုကျွန်တော်တို့ကဘယ်လိုပြောမလဲခံစားနားလည်တတ်တာပါနော်ကျွန်တော်နှလုံးသားရဲ့နှုတ်ငယ်လို့ပါတော်တော်ကြီးလည်းကျွန်တော်အစီရန်ကုန်မှာရှိပါတယ်နော် level 5ပါ5 level ပါတရားယူပါတရားချိန်ပါလားนี่เนาะเว้ยเว้ยပါတယ်6 11မှာ6 11မှာအဲမှတ်ပြက်ကြီးရတော့တမတ်ချင်းကြီးလိုက်လာပြီဗျာเนาะကျွန်တော်ဥပြောင်းခါဝင်တင်ရတော့ဒေါချောက်ကိုလိုက်လာပြီဗျာအားစားပြေအားစားဒီလိုဖယ်ရမလားဩဟုတ်7 7 11ဖြစ်သွားပြီเนาะကျောင်းသားရဲ့စာပေကတော့ထပ်မလုံးပေါက်သွားတယ်ဗျာမပြောင်းဝဲဆိုတော့ဘာမှမဖြစ်သွားနိုင်တယ်ဗျာเนาะအားလုံးပဲเฮ้โอ้ไอ้11ขึ้นตัวแล้วเนาะขึ้นมาแล้วเนาะลงอยู่เนาะไม่เปลี่ยนก็แล้วติมาไอ้11ขึ้นตัวไปเนาะรู้ว่าတော့หมดดอก6ตัวได้ล่ะอีกอ่ะเนาะๆ3มากกว่าไอ้อนิทานี่ภิกษุตัวน้ํามาโอเคป่ะอุทุเมียเอาเองเนาะมาเนาะดิโปรดิ้งอาบิโดดีเจโหว่าเราทวินซีเมียอยู่จ่ายเยอะอยู่ป่ะအာကုဇဝနာပါကုဇဝနာကုဇဝနာပါခိုင်းလီပါအဲ့တော့ကျွန်တော်တန်းလောင်းမှာအချိန်တော့ခိုင်းနေကိုစုံမကတဲ့ချုပ်ကြည့်ပါကိုရကျွန်တော်မှတော့တွားကျိုးရတယ်ဒါမကျိုးပါနှစ်ခါပါပဲနှစ်ခါပါသွားတယ်ဒီစီလိုဖိမိတ်ကြည့်တာကျွန်တော်တို့နေတော့ဗီဒီယိုရအောင်ပါတရားဒီလိုမြင်တာအဲ့တော့ကျွန်တော်တို့နုဖက်နေတဲ့ဟာအဲ့တော့ပါနော်ကုတရားဆိုပါနော်စုံမလုံးဟိုဘက်ကတော့ပါချစ်ကြမှာဟေးမနက်ကျောင်းသားဆော့ဘစ်တော့ဆော့ပေါ့လေလေထပ်ပါတော့9 level မှာကျောင်းသားရဲ့ဆော့ဘစ်ကဒီနေ့ဆိုလို့ရှိမယ်စတမတ်တမတ်အနေလိုက်လာတာဗျာနော်ကျောင်းသားတို့ကတော့တော့ကြည့်ကြောက်ပေါ့လောက်တာလောက်တာဒီလူတိုင်းဘူးလားဆက်ပါအသက်ကမပြည့်သေးဘူးတော့မဆုံးသေးဘူးဆော့တက်ကြည့်ကြလားဟုတ်အဲ11 9မှာအောက်စုပထမနဲ့ဒုတိယလူပြန်နော်9မှာဗျာနော်ကျွတ်ကျယ်ပါဒုတိယပါဒုတိယပါဟုတ်ကဲ့ဒုတိယပါဟုတ်ကဲ့ဟုတ်ကဲ့ဆက်လို့နဲ့အော်ဒါပဲပါကောင်းပါရဲ့နော်11 9 11မှာ11မှာတက်တယ်ဒီတော့ဝေရာကြီးမဖြစ်သေးပါဘူးနော်ရာကြီးပါဟုတ်ကဲ့ပါဒုတိယကြီးဟုတ်ကဲ့ပါဒီပြောင်းခါဝေးတင်းမှာနော်အဝါ3ယောက်ကအဲ့ဒါ11 9မှာเนาะဒါ11စတမတ်တမတ်ဆိုတဲ့အနေထားနေပြီးတော့ចောင်းသားတို့ကတော့အမှတ်တွေလိုက်လာတာဖြစ်ပါလိမ့်ဗျာเนาะဒါចောင်းသားစပစ်တွေနဲ့မမလာရွှေရောရေကိုတဲ့တိတ်မပတ်နေပါဘူးပြည့်ဝါကိုပြပါနေကားလားကိုပြပါထားပါဘယ်ဆိုရေကိုပြပါကိုဆိုင်ဒီကလုံးနေရတော့ကိုပြပါအသက်35နှစ်ကျင်မှာဘာဖြစ်ပါသေးပါနော်လူနေတာလည်းပါနော်အောင်စူပါရတဲ့သူတော့ဟုတ်ကဲ့ပါကိုရေတိတ်ပါရနော်ကိုနေနေကားလားဘာကြီးလဲဖြစ်ပါလေဟုတ်ကဲ့ပါပြပါကိုကြည့်ကြကိုငွေတိတ်ထိုင်ပေးပါဟုတ်ကဲ့ပါဗျာဒီမှာ comment မြင်နေငါ comment တော့ short တက်တာချစ်ရအောင်ပြည်ပြကိုချက်ပေါက်တဲ့ပြည်ပြရအောင်မင်္ဂလာပါကိုတော်ကြီးဟုတ်ကြတော့ဒိုင်လေးကလက်မှန်တယ်နော်အဲ့လိုမိလိုက်မှာကွာ
ပြီးရတော့တူတာကြော်မျိုးတော့စီလီဖိုင်နယ်လေးလို့ဆုဘူနဲ့11နိုင်ပါ11နိုင်ပါ11နိုင်ပါရောစူပါဒူလူတာပါနော်ကိုစစ်တာဟုတ်တယ်ဗျအခုမှပုံမြန်နေတာပွဲရနော်ဒါအမှတ်ကွာဟုတ်ဘူးဟေးစားပဲချိန်မှာ9 11ပါနော်11ပါပါပါရောနော်တန်ပွဲဆိုတော့ဘာမှမစိုးဖြစ်သွားနေတဲ့နေသားကြီးပါ11နိုင်ပါ9 11ဖြစ်တယ်ဟိုရကြတော့တောင်းလို့ပြန်မယ်နော်ကျွန်တော်တောက်ကအခင်းမှာချိန်ရဲလို့ပါဗျာเอเซ่เอเซ่ยาวัวเฮ้เฮ้ช่วยไหนมาเนาะเลยต้องตะแมตัดเลยเปียเนาะไหนมาเปียช่วยไหนมาเปียอ่ะเปียเนี่ยเปียเนาะอ่ํา9ที่ยောက်ล่ะเปียเนาะปวยรอตะแกฉีกกองเนี่ยปวยเส้นตะปวยผิดล่ะเปียใช่ตรวจบ่9ตรวจบ่เนาะ9ตรวจบ่โอเคครับบายี้ก็ครับ7ตีนมาเนาะครับไอ้สร้างนี่แหละตัวตูมันผีใจไม่โหไม่ใจมาอูตามากันมาอถุจี้เทดีย่าได้เลยจ้าไอ้ตัวนี้ไม่รู้แหละจอกเซ้งออกมาได้7บ่เนาะบายี้จอกออกเนี่ยบงงามาชื่อเลยต่อเนี่ยตะลงอย่าบายงาลูกตักตั้วมาเนาะงวยขานายกขานี้มาเอาเลยมันจอกออกแล้วเดี๋ยวลุซี้အဲ့တော့ဓာမီမရှိလို့တခြားမကြည့်ခဲ့ရအောင်9တွဲပါ9တွဲပါဗျာ9တွဲပါလူငယ်များနေတယ်အခုပြီးခဲ့တဲ့အရာတွေကိုထပ်မပြောပါရင်တော့နော်ဒါဒီပြိုင်ပွဲအကြောင်းနဲ့စိတ်ဝင်စားပြီးတော့ comment လေးရေးပြီးတော့ like and share တွေအသေးလေးပေးပြီးအားပေးလို့ရရနော်ဟုတ်ပါတယ်နော်ကိုကြီးကတော့လို့ပါဗျာဟေးအစ်စ်အစ်စ်အာမရဘူးဗျာတွဲနိုင်မှာစားပစ်ချင်းပါဗျာနော်ရသပိတ်ဘယ်ခရိုသမားတော့အကိုရေရှည်ကြရင်အကိုလည်းဖွာသမားနဲ့ရတော့အများကြီးပါတယ်ဗျာတက်လုံးပိုင်းဆိုင်ရာတွေရောဒါတကယ်နော်ချီကောင်းတဲ့ပွင့်တဲ့ပွဲတော့ဗျာဟုတ်လားတမန်စောပါလိုက်လားတမန်လဲလို့ဟုတ်ပါရန်ပြောရတယ်ဟုတ်ကဲ့ဒါတို့ဘလို့စောစင်းတူတာစုံမျိုးအောင်ပါနော်စုံမင်းနာအောင်ပါကိုကျော်မင်္ဂလာပါကိုကျော်မအစတိမင်္ဂလာပါအစတိဒီကြောင်ကျွန်တော်တာမခံမှာကြောက်အောင်ထားတာနော်9တွဲပါတွဲပါ9တွဲပါနော်สาเบชัยมาเฮ้ยมาก้าวเนี่ยนะครับไอ้ลูกที่เอามาแล้วชุดก็ก้าวพอแล้วไปกันเลยไม่ดีกว่าเก่งกันเลยไม่ดีกว่าတက်ပါတက်ပါဟုတ်လားဟုတ်လားဟဲ့လာပါကြော်မြောင်းတော့အုပ်စုဖို့နဲ့เนาะကျွန်တော်ဘုံလေးရပါစီမီဖိုင်နယ်ရောက်နေပြီဗျရပါဟုတ်ကြော်မြောင်းရဲ့တော်စင်ရဲ့တူတရဲ့เนาะစီမီဖိုင်နယ်ရောက်သွားပါပြီအုပ်စုပထမနဲ့ပါဗျာเนาะဟုတ်တယ်ဟုတ်တယ်ကျော်တောင်းပါတော့ပါတယ်point တန်းပါတန်းပါဗျလက်ဖြစ်ပြီးပါရေးဒီရဒါတော့ပွားပွင့်နေတော့ဒူးရပွင့်နေရှိပါသေးတယ်နားနေပါတော့ကဒါစားပစ် 9 point မှာ10 point မဟုတ်ပါဘူးเนาะ sorry ပါဗျဟေးဒူးလေးဒူးတက်မှာဘတ်ရှော့3ပါဗျเนาะဒါပထမပွင့်ငယ်တဲ့ပွဲပါ9 point ma 9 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 point ma 9
နိုင်မှာစားပဲချိန်မှာဗျာနော်ဘွဲ့ဘူးရမူရဘလူဘွဲ့ကမနေ့ပြန်တပတ်ခါဖြစ်မှတယ်ဗျာနော်21ရက်နေလားနောက်ဆုံးတကြံနောက်ဆုံးနေလားမသိဘူးဗျာနော်အငယ်အတင်းနေလဲကြံသေးလို့ပါကောင်းပါရဲ့နော်ငတ်သေးခွဲကန်ထားတာဗျာနော်9ပွင့်ပါဟုတ်တယ်အကိုကြီးကျွန်တော်ပြောရင်ကျွန်တော်ဟုတ်ကဲ့အခက်မှာကျန်ခဲ့တယ်နော်လာရံကျုပ်စားပဲချိန်မှာ9ပါဗျာနော်ဘွတ်9ပါချက်ကြီးဆိုတာကဝမ်းမဲချက်နေတဲ့ချက်ကြီးလို့ခေါ်တယ်မကြည့်ရနော်ဘာချက်တော့မသိဘူးဒီဆုံးမိုင်းเนาะပထမပွင့်ငယ်တကွဲတော့လေ3កောင်တင်းနဲ့ဥပြောင်ခါဝေးတင်ရတော့လေ3កောင်တင်ရတော့15မှတ်6မှတ်နဲ့အနိုင်ရရှိသွားတာဖြစ်ပါတယ်မှန်ပါတယ်เนาะဒုတိယပွင့်ငယ်တကွဲမှာလည်းလေ3កောင်တင်ရအနိုင်ရရှိသွားရင်တော့အုပ်စုပထမနဲ့ကျွန်တော်တို့ဆီမီဖိုင်နယ်ကိုတက်ရောက်သွားမှာဖြစ်ပါတယ်ဗျာเนาะဒါဥပြောင်ခါဝေးတင်ရတော့အုပ်စုဒုတိယနဲ့ဆီမီဖိုင်နယ်တက်မှာဖြစ်ပါတယ်ဒုတိယပွဲနဲ့ရှိပါသေးတယ်เนาะဒုတိယပွဲကိုဆက်လက်အားပေးကြပါဦးမယ်เนาะကျေးဇူးအများကြီးတင်ပါတယ်နောက်တော့တပွဲရှိပါသေးတယ်ဒုတိယပွဲဒီပွဲတော့ဘာရဲ့ဆက်ဖြစ်မလဲဆိုတာစောင့်ကြည့်ပြပါเนาะအားလုံးပဲပြည့်တဲ့များ